I will send you to Jesus. ကောင်းလေးတွေမင်းတို့မှတ်မိလိမ့်မယ်ဘဂံခိကြောက်စာထဲမှာတင်ကတုသမီးကြောက်စာအဲ့ဒါငါ့ကိုပြေးလိုက်အဲ့ဒီမှာပါပါလဲဆိုတော့တင်ကတုသမီးက
ကောင်းမှုတွေပြုတယ်အဲ့ကောင်းမှုတွေပြုပြီးတော့ဆုတောင်းတဲ့အချိန်မှာဘာပါလာလဲဆိုတော့အော်ဘီဂျေကငါတကယ်ပြောတာငါဝင်းခန္ဓာပါအမေဘယ်ဆုတောင်းပါလာလဲဤကောင်းမှုကိုပြုရသောအယူကြောင့်တဲ့ငါလဲတဲ့ပညာမရှိသောမိုက်သောမဖြစ်မှု၍ပညာရှိသောအကြောင်းကိုသိသောဖြစ်လာလို့ကြီးဟာအဲ့ဒီမှာဟာဒီကြောင်းစားရဲ့ငါကြောင်းစားဘွားလည်းတင်ငယ်မှုတယ်ကြောင်းဆရာဘွားလည်းပဲအာထွက်အောင်တင်ငယ်မှုတယ်ခုမှရတာရှိပါလားဆိုတာကြည်စမ်းပညာမရှိသောမိုက်သောမဖြစ်မှု၍ပညာမရှိရင်မိုက်တယ်တဲ့ပညာရှိသောအကြောင်းကိုသိသောဆိုတော့ဟာဒါဖြင့်ပညာရှိတယ်ဆိုတာဘာတို့အကြောင်းကိုသိတာပါလားဟာအဲ့ဒါစဉ်းစားကြမှာအကြောင်းကိုသိခြင်းသည်ပညာပါလားဆိုအဲ့ဒီတော့မှအောင်သိသဘောပေါက်တယ်ကျောင်းသားအဖြစ်နဲ့ဒီကျောက်စာကိုသင်ငယ်ဘူးတယ်ငူရင်ကျောက်စာကြီးတော့ခုခလေးလေးလှုပ်တာကျောက်စာမဟုတ်ကျောက်စာမူရင်းကြီးအဲ့ဒီဟာကြီးကိုသင်ရတာသင်ပြီးတဲ့ပြီးကြတော့မှကျောင်းသားတွေကိုပြန်သင်တာကျောက်စာကြီးကိုပြန်သင်တာနောက်တစ်ခါကျတော့ခလေးတွေ၁၀တန်းမှပြန်ထမ်းတော့ပြန်သင်တော့ခလေးတွေသင်တဲ့ခါ၄၅၆နှစ်ရှိတော့မှအောင်သိလင်းငနယ်ပွင့်သွားတယ်ပညာရှိသောအကြောင်းကိုသိတော့ဟာဒါပြင်အကြောင်းကိုသိတာပညာလားပြန်စဉ်းစားတော့ဖះကိုသွားတွေးတာမြတ်စွာဘုရားသိတ္တထမင်းသားနန်းတော်ဘုရားကနေထွက်ပြီးတော့ဆန္ဒကိုဒါလိုက်ခဲ့စမ်းဆိုခေါ်သွားလိုက်တဲ့ခါကျတော့ကျွန်တော်လည်းနည်းလေးဒီနေ့မှစကရန်ရှိလိုက်တော့Light of Asia လို့ခေါ်တယ်အာရှအလင်းလို့ကျွန်တော်ဘာသာပြန်နေပါဓမ္မရိပ်ထဲမှာဒီအဲ့ထက်အလေးကျွန်တော်ပြန်ရွတ်ပြရပါเนาะဆန္ဒအကုန်လုံးတခါတည်းတိုက်ပြီးမှာအိုနာကျိုးကံဘသူမြလမ်းပေါ်မှာမလာရနေမကောင်းနဲ့မကြမ်းမတဲ့သူခုစမြလမ်းမှာမထွက်ရအမိန်တော်သုဒ္ဓနာအဲ့ဒီမှာမှဘုရားကနတ်တရားမြဖန်ဆင်းပြီးတော့အဖိုးကြီးကိုထွက်လာတဲ့ခါကျဆန္ဒဖះဟာသူကလူဟာဒီလိုမွေးသလားဒီလိုပုံစံမျိုးကြီးရှိလားမဟုတ်ပါဘူးခင်ဗျာဘာဖြစ်လို့သူကခါကုန်းတာလဲအရင်တုန်းကတော့လွန်ခဲ့တဲ့အနှစ်၄50ကတော့သူခါကမတ်ပါတယ်ခင်ဗျာအခုတော့ဘာဖြစ်လို့ကုန်းလို့မှတ်လိုက်ပါခင်ဗျာသူ့ရဲ့ကြောပေါ်မှာကာလပရိစေတာဆိုရယ်ဝင်းဒိုးကြီးကိုပို့ထားလို့ခါဆန့်လို့မရတော့ပါခင်ဗျာဟာနောက်ကြတော့လူသေးကိုတွေ့တယ်ဆန္ဒအဲ့ဒါပါလေမှတ်လားပါတေတယ်လို့ခေါ်ရတယ်ဖေ။တေတယ်ဆိုတော့ဘာဖြစ်တော့မှတ်လားပါဖေ။မေးစော်လည်းမကြတော့ဘူးဖေ။ကြွေးစော်လည်းမစားတော့ဘူးဖေ။ပြစော်လည်းမမြင်တော့ဘူးဖေ။လှစော်လည်းမကျင်းတော့ဘူးဖေ။ဆန္ဒငါရောအဲ့လိုဖြစ်ရမှာလား။ကျွန်တော်မျိုးမချောက်ဝတ်မဟုတ်ဖေ။နန်းတော်ပြန်ရောက်။ရောက်တဲ့ခါကျတော့အဲ့ဒီညမှာရတော်ရရအိမ်မက်မက်ပြီးတော့ငိုတယ်။ဆိုက်ပြီးတော့ခါငိုလိုက်တဲ့ခါကျမောင်ဖះမောင်ဖះဆိုလက်မိဩလိုက်မောင်ဖះအနာရှိတယ်လေနှမတော့မောင်ဖះအနာရှိတယ်မောင်ဖះရှိတယ်နော်ရှိပါတယ်မောင်မဖះအင်မတန်ကြောက်စရာကောင်းတဲ့အိမ်မက်တွေမေးလို့ပါဖះဘာလဲမှန်လားပါဖះနှမတော့ရဲ့လက်ဝဲလက်စားဘေးရဒွားရတွေအကုန်လုံးကခါးကပြုတ်ကြသွားပါတယ်ဖះအေးပေါ့ဟုတ်ပါပေါ့အိမ်မက်ထဲကိုနောက်ပြီးတော့ခါးစည်းရလဲပဲမြခါးစည်းရလဲမွေဖြစ်သွားပါတယ်ဖះဟုတ်မှာပေါ့မှန်ပါဗျာနှမတော့သေမဲနဲ့မိလားမသိဘူးခင်ဗျာနှမတော့လေသေမတဲ့ကြောက်တာရှိပါသေးတယ်ခင်ဗျာဘာလဲရတော်ရာမောင်ဖះအမြနှမတော့ကိုစွန့်ခွာသွားလိမ့်မလားဟာကောင်းရဲ့အဲ့တော့မှနှမတော့ရတော်ရာအိပ်ပါဒီနေ့ရဖို့မှာငါမအိပ်ဘူးမင်းရဲ့အတွက်အိပ်ဖန်စောင့်ပါမယ်အဲ့တော့မှရတော်ရာမြေကြီးလေးဒီစုံစားမချောက်သေးပဲနဲ့အိတ်ပြော်သားရင်ကလည်းတရှိုက်ဆိုင်နဲ့တရှိုက်ချက်ရောင်းအောင်ရှိုက်စောစောတော့ကအိမက်ကိုမက်တယ်လို့အဲ့တော့မှသိတတ်တာကလည်းရစော်ရာတဲ့မင်းစောစောတော့ကမင်းရဲ့နှုတ်ခမ်းဆုံးကထွက်ခဲ့တဲ့စကလုံးလေးကြီးဟာတဲ့ငါနဲ့မင်းကိုခွဲလိုက်မယ်ထင်တယ်။ဘာကြောင့်လဲဆိုတော့ရစော်ရာငါမင်းကိုသိချစ်တယ်သိချစ်တယ်ဘလောက်ပဲချစ်ပေမဲ့လို့တဲ့မင်းနဲ့ငါနဲ့တင်းတိကျခွဲရမယ်ဆိုတာသိရလားတဲ့အဲ့တော့တေမင်းကခွဲတဲ့ခါကျမင်းနဲ့ငါနဲ့မခွဲဘဲနေလို့ရမလားတဲ့ရတော်ရားတဲ့ငါမင်းကိုချစ်လွန်းလို့မင်းကိုမခွဲနိုင်မခွဲနိုင်လို့တေချင်းမခွဲနိုင်နေနေအောင်ငါသွားရှာပြရစီတဲ့ရတော်ရားတဲ့
ငါထီနန်းစစ်စစ်နေအားလုံးကိုစွန့်ပြစ်ပြီးတော့ငါသေခြင်းမခွဲနိုင်တဲ့နေရာကိုသေခြင်းမဲ့သောနေရာကိုငါရှာတော့မယ်တဲ့ဒါမှရတော်ရရဲ့အကုန်လုံးကိုငါစွန့်နိုင်ပါတယ်ဒါမှနှစ်လူညွတ်တွယ်ပြောရအောင်နှစ်လူပဲကောင်းလာတယ်မဲ့လယ်မောင်အစိုးကိုစုတ်ခေါ်ဖို့လိုတယ်ငါမှဝင်ပင်ပန်းလာရရတော်ရရဲ့ဘာရှာတာလဲဘာရှာတာလဲသေခြင်းဆိုတာရှိတဲ့အတွက်ကြောင့်သေးချင်းအကြောင်းကိုသွားရှာတာပဲအကြောင်းရင်းကိုရှာမယ်အဲ့အကြောင်းရင်းကိုတတ်လို့ရှိရင်ပြီးသွားပြီအကျိုးမဖြစ်တော့ဘူးအကြောင်းရှိမှအကျိုးဖြစ်တယ်အကြောင်းမရှိရင်အကျိုးမဖြစ်ဘူးအကြောင်းကိုတတ်လို့ရှိရင်အကျိုးမဖြစ်ဘူးအကြောင်းကိုဖန်တီးရင်အကျိုးတစ်ခုရအောင်လုပ်နေတယ်အခုဒီဟာအောင်သိရဲ့အတန်ကိုကျဲလောက်အောင်လှုပ်ချင်တယ်အဲ့ဒီဟာအကျိုးအဲ့ဒီဥစ္စာတွေကိုဖန်နေတော့ဟောဒီအတန်ချက်ဆက်ကအကြောင်းအတန်ချက်ဆက်အကြောင်းကြောင့်အတန်ကျဲလာတဲ့အကျိုးရတယ်အကြောင်းကိုသိလို့ရှိရင်အကျိုးရှိအောင်လဲဖန်တီးနိုင်တယ်အကျိုးမတူအောင်လဲလုပ်နိုင်တယ်နိဗ္ဗာန်ဆိုတာအဲ့ဒါပဲအကျိုးမပြောင်းလုပ်တာပဲဒါပဲအကြောင်းကိုရှာရတာအကြောင်းကိုသတ်ပြတာဒါကြောင့်မလို့ဘုရားဖြစ်တဲ့ခါမှာရေဓမာဟိတုပ္ပဘွာဆိုတော့ငါဒီလောကကြီးမှာဘယ်တရားမှာဆိုအကြောင်းရှိသည်တဲ့အကြောင်းကြောင့်ဖြစ်တာကြီးပဲတဲ့ဒါကြောင့်မလို့တဏှာသည်တဲ့အကြောင်းတဏှာယောက်ျားလက်သမားမင်းကိုငါတွေ့ပြီတဲ့ငါအတွက်မင်းနောက်ထပ်ပြီးတဘောဖန်တီးဖို့မင်းမရတော့ဘူးSorry, babe. I'm sorry, the lad. Sinai, you know, you're not going to be a job. A job, you know, you're not going to be a job. You're not going to be a job. Damn it, never going to be a job. You're not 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 going to be a job. Damn it, Sinai, a job, you're not going to be a job. You're not going to be a job. You're not going to be a job. You're not going to be a job.เสียด่าไปไล่ได้สู้แจ่แจ่ไปแล้วอลุภีดีเป็นไม่ใช่ไอ้หลุออมมาหมู่จนตึกเสร็จเป็ดแท้ไอ้ဥษาอูกูတော့အကုန်လုံးแจ่ပြီးအောင်းနေတော့แจ่ပြီးတော့အောင်းနေแจ่10တန်းပေါ့ဗျာနောက်ကြတော့ဟိုไอ้แจ่10တန်းအောင်းသွားတဲ့ခါကျแจ่กระดูกပေါ့နောက်ကြနည်းနည်းအမှတ်ကောင်းတော့แจ่မှုแจ่กระดูกပေါ့တပီလုံးแจ่ဖြစ်ကုန်ပြီ